ဒီကံဒီကတော့ကာယကဝစီကမနောကံဒီပုဂ္ဂိုလ်တရားလို့ဖြစ်လို့ရှင်တော့ဒီကံဒီတော့ဖြစ်နေမှာပဲအဲ့ဒီကံဒီကိုဘယ်လို့မှပယ်လို့မရဘူးဘာဟုပယ်ရမလဲဆိုတော့အဝိဇ္ဇာတဏှာကိုပယ်ရမယ်ဒါကြောင့်မလို့ဖယားတဆုတဆုပွင့်မှာဒီအဝိဇ္ဇာတဏှာကိုပယ်တယ်အဝိဇ္ဇာတဏှာကိုဘာလို့ပယ်လဲဆိုတော့ဒီကံဒီ အဝိဇ္ဇာတဏ္ဍာရဲ့အကူအညီမရဘဲနဲ့ကံကလုံးဝအကျိုးပေးလို့မရတော့ဒီအဝိဇ္ဇာကပေါ်လာတဲ့ကံကိုဖုံးလွှမ်းပြီးတော့တဏ္ဍာကကြိုက်လို့တဏ္ဍာရဲ့အလိုအရာကံကဖန်တီးပေးရတာဒီပုံမှာဘဝတစ်ခုဖန်တီးပေးရတာတဏ္ဍာဆိုတာလောဘအဝိဇ္ဇာဆိုတော့မောဟကိုမရှိတော့ဘူးဆိုရင်ဘုရားယဟန္တာဒီမှာလဲကံဒီရှိတာပဲ ကံကုံသွားလို့ရှင်ဘုရားယဟန္တာတွေလည်းပြိဋ္ဌာန်ပြုသွားမှာပေါ့ကံကုံရင်ပင်နေရတော့ကံနေရှိတယ်သို့တော်ဒီအဝိဇ္ဇာတဏ္ဍာကမရှိတော့တဲ့အတွက်ကြောင့်ပြိဋ္ဌာန်ပြုကနေကြတော့ကြောင့်ဒီကံကမ္မနမိတ်တွေကမပေါ်လာတော့မပေါ်လာတော့သူ့ကံကအလုံးမလုံးနိုင်တော့ဘူးเนาะကံနေရှိတယ်အလုံးမလုံးနိုင်တော့ဘူးအဲ့ဒါကြောင့် ဒီကံကမ္မနမိတ်ဂရိနမိတ်ဟာဘယ်ပုဂ္ဂိုလ်ကြမှာမပေါ်တော့တယ်လို့ဆိုရင်တော့ဖယားယဟန္တာကြမှာပဲမပေါ်တော့ဘူး။ဘာဖြစ်လို့မပေါ်လဲသူ့မှာအဝိဇ္ဇာတဏ္ဍာမရှိတော့လို့။နော်အဝိဇ္ဇာတဏ္ဍာမရှိတော့တဲ့အတွက်ကြောင့်ဒီကံကစွန့်ရင်တတ္တိမရှိတော့ဘူး။စွန့်ရင်တတ္တိမရှိတော့ဘူးဆိုတဲ့အချိန်ကျတော့ဖယားပြိဋိနိဗ္ဗာန်ပြုတဲ့အချိန်ကျတော့ဘာကိုအာယုံပြုတယ်ဆိုတော့ဒ
干嘛那么的，不包了。刚刚嘛那么包你的路线，不挖的，老嘛的对嘛。啊，为啥个？通了，等那个算了，我把那片，都要等那阿卢家刚刚丢宝贝，爱的东西，啊，把如果白呀嘛嘞。但那几里头白呀没，干我白路没有。但哈，培养的树的树不嘛，地不呀的吧？喏，啊为啥在那说的哈？萝卜多大我表达？哎，这萝卜多大？哪里？不挖干我压力的，哦，大家不挖古堡说啥个？就是古堡挖古，但你压力蛮大哈。他不挖比，他不挖比呢，撇嘞。稍微你给家里个留嘞。比如，我拿这边的呢，这里拿着下巴，你会不会也不长高呢？喏，还是你会不会高？是嘛？这样压的，这样压的，说了哈，单位个压嘛，这样说了压的哈，喏。给的老师爷，假如弟弟一啊前面不话面说了，哦，他宝宝拿来老皮了，有啥嘞？阿弟弟弟，阿前面不话面苦，阿弟个，对吗？在那不吃那个，我吃那弟弟，那得那弟弟，结果，不哦，卤的人卤皮出来哈，麻的出来对哦，这个心里个盘里的出来哈，阿弟别没欺负，麻圆的出来耶，哥，那你呀嘛，得不话比得不话比，哥冷的哥。但这地两地的嘛，地皮生意的苦，阿奶奶都老比较个，地不挖的苦苦，阿为啥等他干冬节，卡啥，冬谷卡啥，盘地边奶奶说了哦，慢慢刚刚地比较个喏，明明都不挖过，单位家的呀，因为内昂比较，单位家的呀，伢了嘛，都老好你的哈的，个个个。这是那个白龙马没得武的，哦，这是那个没得出来个，阿古都的我们老夫，都没有表来没表武，把表来说第二个不会撇的不挖的个，没路线老不的，等你大海弄你下那边不挖嘛，身上几步，没路线来弄你下那边，路线来弄你下那边，比如面那来没武，我那这边大海来你的阿边，大家我们老的。
จดตั้งဝင်ခြင်းလဲဆိုလို့ရှင်ကိုကိုကိုဘာလုပ်ရမလဲဆိုလို့ရှင်ကုသိုလ်ကောင်းမှုတွေနဲ့လုပ်ပြီးတော့မှဒီအဝိဇ္ဇာတဏ္ဍာကောင်းလုပ်မှဒီကံကအကျိုးမပြီးတော့မှလို့เนาะဒါကိုအဓိကထားပြီးတော့ဟာသိစေခြင်းလို့ဒီလိုဘဝကူမှန်တာကိုသိမှလည်းပဲမိမိတို့ဟာတန်ဖိုးရှိတဲ့ဖရာပွင့်တဲ့သာသနာရှိတဲ့ကာလမှာအတိမံအကျင့်မှန်စေခြင်းလို့เนาะဒါဒီကိုဆရာတို့ကအပြိဓမ္မာဒေသနာတော်ထဲမှာမြတ်စွာဘုရားကစုတိနောင်ပရိသေတိနောင်တယ်ဆိုတာကိုမှန်မှန်ကန်ကန်သိဖို့အတွက်เนาะဒါကြောင့်မလို့တေခြင်းအချမဲ့ဘုရားများမှာတဲ့မြတ်စွာဘုရားကဘယ်လိုဟောလဲဆိုလို့ရှိရင်စေခဤဘဝမှာစုတိတေပြီးတဲ့နောက်ပုဏ္ဏတပံဘဝတသိတဲ့ဘဝတပံမှာတန်တိပရိသေတိမလွဲမသွေဖြစ်ရမယ်။ဒါကြောင့်ဘဝပြတ်တယ်ဆိုတာဟာဘလုံးနည်းနဲ့မှမဖြစ်နိုင်ဘူး။နော်။ဘဝမရှိတော့ဘူးဆိုတာလည်းမရှိနိုင်ဘူး။ဒါကြောင့်မလို့အဲ့ဒါလို့ဘဝတဘဝပြီးတဘဝလင်းနေတာဟာတဲ့။ဒီနေရာမှာပြီးမယ်ဆိုလို့ရှိရင်ကာမပလီနာတိတဲ့။ကံကာမနမိဂရိနမိဒီကနေ့မှာပေါ်ရခြင်းဒီတဲ့ပဋိတန်တိနိဗ္ဗတတတတဲ့ပရိတ္တရီတစ်ခုကိုတည်ပြဖို့အတွက်ဒါလေးဟာကံကမ္မနမိပေါ်ပြရပါတယ်တဲ့နော်ဒါပရိတ္တရီတည်ဖို့အတွက်ဒီကံကမ္မနမိကဘဝတစ်ခုကိုရဖို့အတွက်ဘဝတစ်ခုကူးသွားဖို့အတွက်ဒါလေးပေါ်ရပါတယ်တဲ့ကံရဲ့အစွမ်းတတ္တိကြောင့်အဲ့ဒီလိုကံကမ္မနမိဂရိနမိဘာကြောင့်ပေါ်တယ်လေတဲ့အဲ့ဒါဟာသင်္ခါရေနဇနိယမာနံသင်္ခါရဆိုတာကံကိုပြောတာကံရဲ့အစွမ်းတက်တိကြောင့်ပေါ်ပြရတယ်တဲ့ဓာတုအလို့ကံကမ္မနမိဂရိနမိပေါ်တာဟာသူ့အလို့နော်သူကပေါ်ပြရတယ်သူကပို့ပေးမှာဟုတ်သူဘာလို့အကြိုက်လိုက်ပို့ပေးမှာဆိုသူ့ရဲ့အကြိုက်လိုက်ပို့ပေးမှာပို့ပေးရတယ်တဲ့အဲ့ဒါလိုပေါ်လာတဲ့ကံကမ္မနမိဂရိနမိကိုတဲ့တဏ္ဏုတ္တယမူလခေနာတဲ့တဏ္ဏအရင်ခံပြီးတော့အဝိဇ္ဇာနုတ္တယပရိခိတ်တင်နာတဲ့အဝိဇ္ဇာကခြံရံပြီးတော့ကသူ့ရဲ့အကြက်ကိုသူကဒီလို19ပါးရှိတယ်နော်ပဋိတန်ဒီစိတ်ဆိုတာ19ပါးရှိတယ်19ပါးဆိုတာဟောဒီဘဝဟောင်းနဲ့ဘဝတကူတဆက်တဆက်တဖြစ်အောင် relink ဆက်ပြီးနိုင်တဲ့စိတ်တွေကဟောဒီမှာအကုဒလဝိဘဥပခတန္တရနာကအပေလေးဘုံနဲ့ဆက်ပြီးတယ်မဟာဝိဘစိတ်7ပါးနဲ့အာကုဒလဥပခတန္တရနာ9ပါးကကာမတုက္ကတိ9ဘုံနဲ့ဆက်ပြီးတယ်ယူပဝိဘ9ကယူပအပရိဒိတိတောင်ဆက်ပြီးတယ်အာရုပဝိပလိကအာရုပဒီမှာဆိုတော့မြတ်စွာဘုရားတိတိကျကျเนาะဒီနေရာမှာအတိပဲရှိရှိနဲ့ဘဝကုဘုံကိုဟောပြောပေးသွားခြင်းဖြစ်ပါတယ်လို့ကဲဒါဘဝကုတဲ့အကြောင်းဆိုရင်တော့ဒါလောက်ဆိုရင်တော့ရှင်းလင်းလုံလောက်ပြီတော့ကမရှင်းလင်းလို့တော့မေးကျင်တာကိုမေးတဲ့ခန္ဓာတစ်ခုဆရာကြီးတစ်ခုလောက်မေးပါရစေခင်ဗျာမေးပါသားအော်ဆရာကြီးကျွန်တော်တို့ကအကုတုကံကုတုကံဆိုတဲ့ဥစ္စာကိုဆရာကြီးရှင်းပြရတဲ့အတွက်ကျွန်တော်တို့သိခဲ့ရပါပြီ။အဲဒီအကုတုကံထဲမှာမှအကုတုကံနေလုံးလိုက်တဲ့အခါမှာဖြစ်သွားတဲ့ပေါ့နော်ရောက်ရှိသွားတဲ့ဘုံဘဝတွေအဲဒီဘုံဘဝတွေမှာရက်ပြစ်ရှိပါဆိုတာကိုအာကျွန်တော်မျိုးတွေ့ရပါတယ်ခင်ဗျ။ကျွန်တော်တွေ့ရတဲ့အဲဒီရက်ပြစ်ရှိပါကိုမရောက်အောင်ဘလို့ကုတုကံနေပြုလုပ်ရင်မရောက်နိုင်ဘူးလဲသိပြရစေခင်ဗျာ။ဟုတ်ပြီ။ရက်ပြစ်ရှိပါဆိုတာဖရာသာသနာတော်မရောက်ရှိမတည်ရှိတော့နိုင်ငံမြို့ရွာမှာလူဖြစ်ရခြင်းတဲ့ဒါပစ္စံတရေအရာဆိုတာနော်ဒါကတော့ဘာနဲ့ဆိုင်တယ်လဲဆိုရင်အယတ်ဒေတာပฏิရူပဒေတာဝါဒစစ်မှာမြတ်စွာဘုရားကနော်အယတ်ကောင်းမှာဖေသာသနာရှိတဲ့နေရာမှာနေဖို့ကြီးဝတ်တုတ်တဲ့ဆိုတဲ့အတွက်ကြောင့်ဒါကတော့ကိုတိတာပါတယ်အယတ်ကောင်းမှာသာသနာရှိတဲ့နေရာမှာနေဖို့ဒါကမွေးရပါအင်္ဂါချုပ်တဲ့ဖောက်ပြန်တော့သူဖြစ်ရမယ်
အဲ့ဒီနံပါတ်1ကမွေးရပါအင်္ဂါဖောက်ပြန်ချုပ်တဲ့တယ်ဆိုတာအဲ့ဒါကုသိုလ်လုပ်ပြီးတော့ရပ်ပစ်ရှင်ပါရောက်ပါတာနော်ကုသိုလ်လုပ်တယ်ဆိုတာဘယ်ကုသိုလ်လဲဆိုရင်ကုသိုလ်၄မျိုးတည်းမှာဒါနတိလဆိုတဲ့ကာမတုက္ကတိခုနှစ်ပုံကိုရအောင်လုပ်တဲ့အဲ့ဒီကုသိုလ်လုပ်တာအဲ့ဒီကုသိုလ်လုပ်တဲ့အချိန်ခါမှာဒီမွေးရပါအင်္ဂါချုပ်တဲ့ဖောက်ပြန်တယ်ဆိုတဲ့ဥစ္စာကိုဆရာတို့ကတုက္ကတိအဟိလို့လည်းခေါ်တယ်ဇစ္ဆန္ဒလို့လည်းခေါ်တယ်အဲ့ဒါကိုအဲ့ဒီလိုဘာကြောင့်ဖြစ်သွားသလဲဆိုလို့ရှိရင်ဥပမာဒါနတစ်ခုကိုပြုလုပ်တဲ့အချိန်ခါမှာအချက်နှစ်ချက်ရှိပါတယ်အချက်နှစ်ချက်ရှိတယ်နံပါတ်1အချက်ကကုလစာရဘယလာပါတဲ့3ချက်ရှိတယ်ကိုလူတဲ့အလူဟာကုလစာရငါထုံတန်းစင်လာမလို့လှူတာထုံတန်းစင်လာမလို့လှူတယ်ဆိုတာကဥပမာဝါဇိုလဖြစ်လို့ဝါဇိုတင်ရခတ်တယ်ဟိုဥပမာကိုဟိုမိဘဘိုးဘလက်ထက်တုန်းကကြောင်းဆောက်တယ်ပြစ်တယ်အေးမင်းတို့မိဘဘိုးဘတုန်းကဆောက်တဲ့ကြောင်းပြစ်နေပြီပြင်းအောင်လားဟာပြင်းရမှာပေါ့အဖိုးဘွားလုပ်ခဲ့လို့ဒါကုလစားတာခေါ်တယ်ဘယကြောက်လို့ကြောက်တယ်ဆိုတာသူများခဲ့ရမှာဆိုလို့လာဘဆိုတာလောကီကောင်းကျိုးကိုရည်ွယ်ပြီးတော့အဲ့ဒီ၃မျိုးကိုရည်ွယ်ပြီးတော့သူကဒါနလုပ်တယ်အဲ့ဒီဒါနလုပ်တဲ့အချိန်ကမှာပုပ္ပမုံစာအပရတဲ့အချက်၃ချက်ရှိတယ်ပုပ္ပဆိုတာမလှူခင်မုံစာဆိုတာလှူနေစေအပရဆိုတာလှူနေပြီအဲ့တော့ तू လှူတဲ့အချိန်ကမှာ तू ကအဲ့ဒီအချက်သုံးချက်တစ်ချက်ချက်နဲ့ပေါ့နော်သူကလှူလိုက်တယ်ပေါ့လှူလိုက်တဲ့အချိန်ခါမှာမလှူခင်မှာသူကဘာဖြစ်သွားလဲဆိုတော့သူများလှူခိုင်းလို့လှတယ်မင်းလှူလိုက်မင်းဖိုးရဖိုးရသူခဲ့တယ်ဥစားမင်းမလှူချင်လှူချင်လုံးမနေနဲ့ဆိုတော့သူကလှူပါနေမှလည်းနှမျောနေတယ်ဒီမှာကုသိုလ်ပြည့်မရလှူနေစဲမှာတော့သူကအဲ့ဒီစိတ်နဲ့လှူတယ်ကုသိုလ်စိတ်နဲ့လှူတယ်လှူပြီးတဲ့အချိန်ခါမှာကြတော့ तू ကငါလှူလိုက်တာကုန်သွားပြီမင်းကလှူပါဆိုလို့လှူလိုက်တာငါမှလှူတော့ဒီလှူတဲ့ပုံမှာဘာလဲဆိုလို့ချင်းစိတ်မသိမသာဖြစ်နေတယ်အဲ့ဒါကိုအကုသိုလ်ခြံရတယ်လို့ခေါ်တယ်အဲ့တော့ကုသိုလ်လှုပ်တဲ့နေရာမှာလှူတော့လှူတာပဲကုသိုလ်အလုပ်ပဲအမေတို့လူတဲ့ကုသိုလ်ကအဲ့ဒါကိုဆရာကညာနာဝိပိယလို့ခေါ်တယ်။ညာမပါဘူး။တီတီ။အိုကုလစာရဘရလာပါတဲ့သူကလှူလိုက်တော့။နောက်လှူပြန်ရင်လည်းပဲသူကမုံစလှူနေစဲလေးမှာပဲသူထားတယ်။ဒီကုသိုလ်ကိုပြန်စစ်စားတယ်ပြန်စစ်တယ်နှမျောနေတယ်ကိုက။ဒါကိုအပရချုပ်တယ်တယ်လို့ခေါ်တယ်။အဲ့ဒီလူကုသိုလ်မျိုးကကံကမ္မနမိတ်မြင်ပြီးတော့ကအကျိုးပေးသွားပြီဆိုရင်တော့အဲ့ဒါဟာလူစင်မမီတဲ့ဆွတ်အနာမကြတော့လို့เนาะဆရာတို့ဒီဇစ္ဆန္ဒအော်ဒစင်ဖြစ်သွားတာပါလေဒါကြောင့်မလို့ကုသိုလ်လုပ်တယ်လို့ဆိုလို့ရှိရင်ဆရာတို့ကုသိုလ်ကိုမြတ်စွာဘုရားကတိရိတ်ဥက္ကဋ္ဌကုသိုလ်ဆိုတာတိရိတ်ဥက္ကဋ္ဌကုသိုလ်ဆိုတာကိုလှူတော့မယ်ဆိုလို့ရှိရင်တဲ့ကိုခန္ဓာကြီးရဲ့ဒုက္ခကိုပေါ့ခုရင်ဆရာတို့ပြောခဲ့တယ်လူချမ်းသာနတ်ချမ်းသာဆိုတာပြိစ္ဆာသမုပ္ပါဒ်မရှိနိုင်ဘူးတဲ့ခဏလေးပဲလေချမ်းသာတာပြီးတော့အိုတယ်နားတယ်ဒါကြောင့်မလို့ကိုခန္ဓာရဲ့ဒုက္ခကိုလွတ်ချင်လို့ငါလူတယ်တနည်းအားဖြင့်နိဗ္ဗာန်ကိုငါတန်တိဒုက္ခလူချင်လို့လူတယ်လို့ဆိုရင်တော့အဲ့ဒါကိုညာနာတံပြောလေးလို့ခေါ်တယ်မလူခင်မှာလေအဲ့ဒီလိုစိတ်တန်နေရှိတယ်လှူနေစဲမှာလည်းဒီလိုရှိတယ်လှူပြေးတဲ့ချိန်မှာလည်းငါခန္ဓာဒုက္ခကကင်းမှုအတွက်ငါလှူလိုက်ပြီးတို့ပြန်စဉ်းစားတဲ့စံစစ်တာအဲ့ဒါကိုစာကနှုတ်တတိလို့ခေါ်တယ်ကိုပြုတ်လုပြီးတဲ့ကုသိုလ်ပေါ်မှာပြန်ပြန်ပြီးတော့ဝမ်းသာနေရတယ်နှမျောတုန်တုန်တစိတ်တမရှိဘူးငါတော့ကုသိုလ်ကောင်းမှုကြီးတစ်ခုရပြီလို့အဲ့ဒီအချက်သုံးချက်နဲ့ညီရင်အဲ့ဒီကုသိုလ်ကအကျိုးပေးတယ်လို့ရှင်
အဲ့ဒီရပ်ပစ်ရှိပါတယ်မှာပါတယ်နံပါတ်နဲ့မိုးရပါအင်္ဂါချုပ်တယ်တဲ့ပုဂ္ဂိုလ်မဖြစ်ပါဘူးလို့အဲ့ဒီပုဂ္ဂိုလ်ကိုတိအိပုဂ္ဂိုလ်လို့ခေါ်တယ်အဲ့တိအိပုဂ္ဂိုလ်မှအရိယာပုဂ္ဂိုလ်ဖြစ်ပါတယ်နော်ဒါတစ်ချက်ဒါကုသိုလ်မလုပ်တတ်လို့ရပ်ပစ်ရှိပါပါသွားတယ်နောက်နိယတမစ္ဆာဒိဋ္ဌိတဲ့နိယတမစ္ဆာဒိဋ္ဌိဆိုတာဆရာကပြောထားတယ်ကရုကံထဲမှာပေါ်တယ်နိယတမစ္ဆာဒိဋ္ဌိကဘာကြောင့်ဖြစ်တယ်လဲတဲ့အယူအဆလွဲမှတယ်ဆိုတာဘာလဲဆိုတော့အသိပညာအတတ်ပညာမှန်တယ်မြတ်သုတ္တကစရတယ်တဲ့နော်သုတ္တကစသုတ္တဆိုတာဒီလိုသင်ရတယ်တောင်းလူတယောက်ဟာဘဝမှာတုတ်တက်ကြီးပွားခြင်းလို့ရှိရင်သရသီလသုတ္တစာကပညာအဲ့ဒီ၅မျိုးကိုပြုလုပ်တဲ့ပုဂ္ဂိုလ်ကဘယ်တော့မှအယူအဆလွဲတာမဟုတ်ဘူးတရားတရားဆိုတာယုံကြည်တာယန္တာတုမနဲ့ကံကိုက်အကျိုးတောင်ယုံကြည်ရမယ်သီလသုတ္တဆိုတာဘုလိုမဟာဗောဓိကလိုင်းကနေပြီးတော့ဆရာတို့ကြီးမှာနော်ကိုယ်ဌာနမှာရှိတဲ့လူငယ်လေးတွေကိုဒီလိုဘဟုတုတ္တအသိပညာတွေတုတ်တဲ့အောင်ဒီလိုလေးတွေသင်တန်းလေးတွေမျိုးတွေကိုပြုတ်လုပေးတာလေဒါအဲ့ဒီဟာဘဟုတုတရတဲ့အချိန်ကျတော့အမားနဲ့အမောင်ခွဲချနေတာပေါ့တုတเนาะဒါကြောင့်မလို့ဘာဖြစ်လို့ဒီလိုနိဒာမိတ်ဆက်တိတိဖြစ်သွားလဲဆိုလို့ရှိရင်အဲ့ဒီအယူအဆမှားတဲ့ပုံကိုယ်တွေကိုတဲ့ကြီးညိုလေးစားလို့အချက်တစ်ချက်ကကြီးညိုလေးစားလို့နောက်တစ်ခုကလည်းကိုကတုတဘဟုတုတနဲ့တဲ့အချိန်ကကြတော့အယူအဆကိုမှန်မှန်ကန်ကန်ကိုကအတွေ့ရလို့အဲ့တော့ဘာလို့ရမလဲဆိုလို့ရှိရင်အသိပညာအတတ်ပညာမှန်တယ်မြောက်ကိုဘသူမှမတင်ယူဘဲနဲ့တတ်တာနှစ်ဥပဒေပဲရှိတယ်အဲ့ဒါဖရာနဲ့ပစ္စေကဗုဒ္ဓပဲရှိတယ်ဒါကြောင့်မလို့အဲ့ဒီကလွတ်ချင်ရင်ဘဟုတုတရှိတဲ့အရာစာပေတွေကိုကိုလိုသင်တန်းတွေပြုလုပ်ရမှာပဲအဲ့ဒါဆိုရင်တော့ဒီနိဒာမစ္ဆာဒိဋ္ဌိကလွတ်ပါတယ်လို့နောက်နံပါတ်၄ကတရိစ္ဆာန်ဘဝမှာဖြစ်ရခြင်းဆိုတာကတော့စောစောကပြောပြပါပြီကိုကကောင်းတဲ့နမိတ်တွေပေါ်အောင်တေဂာနိမှာကောင်းတဲ့နမိတ်တွေပေါ်အောင်ကိုကလှုပ်ထားမှာပေါ့ကုသိုလ်ကောင်းမှုတွေကိုအားစိတ်နဲ့ကံဖြစ်အောင်လုပ်ပြီးတော့ကမိမိတို့တအိမ်လုံးမှာတေဂာနိကြလို့ရှိရင်မိတ်ကောင်းဆွေကောင်းသားကောင်းသမီးကောင်းလိုတယ်တဲ့နော်အဲ့ဒါဒီလေကျူတင်ပြစင်ထားမယ်ကိုကိုတိုင်းကလည်းပဲအာစိနကံကုသိုလ်ဖြစ်အောင်လုပ်လို့မယ်ဆိုလို့ရှိရင်ဘလုံးနည်းနဲ့မှအပယ်လေးပုံမကျနိုင်ပါဘူးပြိတ္တာလည်းဒီတိုင်းပါပဲကုသိုလ်လူဘဝရောက်တယ်ဆိုရင်ပြီးတာပဲငရဲလည်းဒီတိုင်းပါပဲကုသိုလ်ကောင်းမှုအာစိနကံဖြစ်အောင်လာလုပ်တာနောက်ရုပ်တာရှိရင်နာမရှိတော့အတ္တညတ္တပြမှာတော့ပူမနေနဲ့เนาะသားကနေပြီးတော့ဘာဆမ်းမှလည်းရသေးတာမဟုတ်ဘူးအဲ့တော့လုံးဝမပူနဲ့ဒါဆိုဇံမရတဲ့တော့ကတော့အတ္တညတ္တပြမှာဘလုံးမမဖြစ်နိုင်ဘူးဘလုံးမမဖြစ်ဘူးနော်ဒါနောက်တခါနန္ဒာရှိတာပူဆိုးတယ်အရူပဘုံကိုလည်းဘလုံးနည်းနဲ့မှမရောက်နိုင်ဘူးနော်ဒါကြောင့်မလို့ကုသိုလ်တွေလုပ်ပြီးတော့ရပ်ပစ်စပါရောက်သွားတာတွေရှိတယ်အကုသိုလ်မလုပ်လို့ဒီမှာရပ်ပစ်စပါလည်းရောက်တယ်ကိုယ်ဆိုလုတ်တော့မလုတ်တတ်လို့လည်းဖြစ်သွားတတ်တယ်ဆိုတာကိုသိမယ်ဆိုရင်ကိုဆရာကကုသိုလ်လေးမျိုးကိုဖော်ပြတဲ့အတွက်ကြောင့်ဦးစားနိုင်လိမ့်မယ်လို့ယူဆပါတယ်ဟုတ Thank you.
ဆရာကြီးဒီမှာပရိသတ်တည်ရင်အင်္ဂါ၃ပါးမှာနံပါတ်၄ချက်ဖြစ်တဲ့မိခင်ဖခင်တို့ရဲ့တွေ့တာပေါင်းဆက်ပြီးတဲ့အခါမှာမိခင်ရဲ့တာမျက်အိမ်အတွင်းမှာအိုဘီလေးဖြစ်လာပါတယ်။အဲ့အိုဘီလေးက925ရဲ့အတွင်းမှာကြိုပြီးဖြစ်တယ်လို့နားလည်ထားပါတယ်။အဲ့လိုဖြစ်တဲ့အခါမှာအဲ့အိုဘီလေးမှာလည်းကလစီတွေနဲ့ဖွဲ့စည်းထားတယ်လို့နားလည်ထားပါတယ်။အဲ့ကလစီတွေမှာဟာရယကလပ်ကာယကလပ်ဘာဝကလပ်နဲ့ပရိသတ်စိတ်တွေပါတယ်။နောက်တစ်ခုကအဲ့နောက်တစ်ခုကကျတော့ဒီဘက်ကမရဏတဏ္ဍိဇောဆောတဲ့အခါမှာဒီဘက်ကပုဂ္ဂိုလ်ကစုတိစိတ်ကြတဲ့အခါကျမှဒီဘက်မှာပရိသတ်စိတ်ဖြစ်ရမယ်ဆိုရင်စိတ်အစဉ်တန်းကိုလည်းဆရာကြီးရှင်းပြတဲ့အတွက်ဒါသဘောပေါက်ပါတယ်။ဒါမှမဟုတ်ပရိသတ်စိတ်ဖြစ်နေပါပြီဆိုရင်ဒီဘက်ကစုတိစိတ်နဲ့အဲ့ဒီမှာစိတ်ထဲမှာမရှင်းမလင်းဖြစ်နေတဲ့အတွက်ဆရာကြီးကရှင်းပြပေးပါစိတ်စုတိစိတ်နဲ့ပရိသတ်စိတ်ကြားထဲမှာမရှင်းလင်းဖြစ်နေပါလေဆရာကြီး။ရပါလေ။ Okay ပါ။ဒီနေရာမှာဒါကဇလာဘူးစဆိုတာဆရာတို့မိခင်ရဲ့သားအိမ်မှာပရိသတ်တဲတာကိုဆရာတို့ကဒါပြတာပါအဲ့တော့သားမေးတဲ့ဥစ္စာကဒါနဲ့တန်းနဲ့ရောနေတယ်ရောနေတယ်ဆိုတာကမိခင်နဲ့ဖခင်တို့ရဲ့ပေါက်ဆက်ထားတဲ့ fertilis ဖြစ်နေတဲ့အချိန်ခါမှာဒါဒီဘာမှမရှိသေးဘူးနော်ဘာမှမရှိသေးဘူးမိခင်နဲ့ဖခင်တို့ရဲ့ပေါင်းစပ်ထားတဲ့အကဘယ်လိုဥပမာပေးလဲဆိုရင်တော့အဲ့ဒါကမြေယာတပွဲပဲရှိသေးတယ်။ဒါကြောင့်သားသမီးဖြစ်လာတယ်ဆိုတာအဲ့ဒီမိခင်ဖခင်တို့ရဲ့ပေါင်းစပ်ထားတဲ့အသားကသားသမီးဖြစ်လာတာမဟုတ်ဘူး။ तू ကမြေကြီးနဲ့တူတယ်၊ရှုနုံနဲ့တူတယ်။မိခင်နဲ့ဖခင်တို့ကပေါင်းစပ်ထားတယ်ဘာမှမရှိသေးဘူး။အဲ့ဒါလိုဘာမှမရှိတော့ဘဲနဲ့ဖြစ်နေတဲ့အားက9ရက်နဲ့15ရက်အတွင်းဖြစ်ရမယ်ဆိုတာကဥပမာဆိုရင်မြတ်စွာဘုရားအလောင်းကဘယ်နှစ်ပရိသတ်တဲလဲပရိသတ်တဲတဲ့နေ့လေဘာနေ့လဲဝါဇုလနေ့ဘာနေ့လဲဘာလေးလဲဒီဘာကြားတယ်မဟုတ်လေဥပုံနေ့မိခင်ဟာတဲ့ဖယားဖြစ်မဲ့မိခင်ဟာဥပုပ်ဆောင်တယ်တဲ့အမြတ်တာကဲဆိုလို့ဆိုရင်ဝါဇုလပြင်းနေရဘာနေကြီးလဲဥပုပ်နေကြီးပရိသေတတဲ့ဆိုတော့စဉ်းစားကြည့်အောင်လေဖယားလောက်ကဥပုပ်နေကြီးပရိသေတတဲ့ဆိုတော့စဉ်းစားစရာဖြစ်နေတယ်နော်ဒါပြင်မဲ့ခုနှစ်ရက်ကနေ15ရက်အတွင်းလို့ဆိုထားတဲ့အတွက်ကြောင့်အဲ့ဒီအချိန်မှာပရိသတ်တွေစိတ်တွေဘာမှမရှိသေးဘူးနော်မိခင်နဲ့ဖခင်ပေါင်းစပ်ထားတဲ့ဥပဒေထဲမှာပရိသတ်တွေစိတ်လည်းမရှိသေးဘူးဒီကာယတတကတွေဘာဝတွေဘာမှမရှိသေးဘူးနော် तू ကရှုညုံနဲ့ပဲတူတယ်အဲ့ဒီရှုညုံထဲမှာစပါးမျိုးစည်တွေကိုစိုက်လိုက်တယ်စပါးမျိုးစုံနဲ့ရှုညုံနဲ့တူလားမတူဘူးနော်မျိုးစည်ကမျိုးစည်ပဲဒါကြောင့်မလို့ဟောဒီပရိသတ်တွေစိတ်ကကာယတတကကလဘာဝတတကကလကမျိုးစစ်နဲ့တူတယ်မျိုးစစ်နဲ့တူဒါဆိုဒီမျိုးစစ်ကဘယ်ကရောက်လာသလဲတဲ့ဘယ်ကရောက်လာစေဆိုတော့ဒီမှာနိယမတရားကတခုလုံးလင်းရင်ဒီနိယမတရားတွေအကုန်လုံးအလုံးလုံးကြတယ်စိတ်တနိယမကာမနိယမနှစ်ခုနဲ့ပေါင်းဆက်ပြီးတော့ဟာဒီမှာချုပ်ဟောဒီမှာသုတိစိတ်ဆုံးဆိုတာသုတိစိတ်ချုပ်တယ်ဆိုတာကအဲ့ဒီဇောငါးချက်ဒီနမိတ်တွေပေါ်ပြီးတော့ဇောငါးချက်ချုပ်သွားပြီတဲ့အချိန်ကမှာဟောဒီစုတီစိတ်ဆိုတာကသူ့ရဲ့ဘဝင်စိတ်ကိုပြောတာသူဟိုးပထမစရထားတယ်ဟိုစမွေးတော့ကဒီသူရဲ့စမွေးတော့ကခုမဟုတ်ဘူးရထားတဲ့စိတ်ကဒီမှာစုတီစိတ်အနေနဲ့ချုပ်ပစ်လိုက်တာနော်ဇောစိတ်ပြီးလို့ရှိရင်စုတီစိတ်ကချုပ်လိုက်တယ်စိတ်အမျိုးအစားချင်းမတူဘူးဒါဘဝင်စိတ်ခေါ်တယ်အဲ့ဒီစုတီစိတ်ကလူသေးဖို့ပဲသူကအလုပ်လုပ်ပေးနေတယ်။ချုပ်ချုပ်လိုက်တာနဲ့တပြိုင်နက်တည်းဟောဒီမဟာဝိပ္ပစေတေကဥပက္ခဏဖတ်ဆိုလာပေါ်တယ်။ဖတ်ဆိုလာပေါ်တယ်။ချုပ်တဲ့စိတ်ကဒီခန္ဓာမှာရှိတဲ့ဒီပုဂ္ဂိုလ်မှာရှိတဲ့ဘဝင်စိတ်သို့မဟုတ်သုတိစိတ်ချုပ်တာ။ဒီမှာအသက်တစ်ခုပေါ်လာတာကဟောဒီမဟာဝိပ္ပစေတေကတစ်ခုပေါ်လာတာ။ဘာဖြစ်လို့လဲဆိုဒီမဟာဝိပ္ပစေကဒီမှာစိတ်တဏိယမှာကာမဏိယမှာဓမ္မဏိယမှာဥဒ္ဓဗီဇဏိယမှာသဘောအရာဟောဒီမဟာဝိပ္ပစိတ်တိဘဝဟောင်းတဲ့ဘဝတက်ကို
Tama tuku di kona bau so yin di seka sebi yare. Ah, ima dan tuwa ti jare, seka ni yama, pisa ni yama. Ape li bau na so yin, odi upe kata ni ya bau da di sebi yare. Ku lu bian pite dwe jau, tuwa maha wipe seka paso di ma la bole. Parama so maha wipe se po la rao, parita di se lu kwa. Adi parita di se, bidu si yin. Tu yata le, kana ji, kan a shen shi dem ya, na kana a se me bia po dwe, adi, But it is a guy. Do a bar function will lower less when Boa said be the little lower. They ensued the little lobby, the cigar to it. Eddie Lou choke. But it is a girl, a poor anatomy, and Eddie predicted his thing there. Tabare Baruba la this way, Kaya tatakala, Bawa tatakala, Hariyas with it. Shotum Nubala. Kaya tatakala got cheated little people. Bawa. ทัตตกะกะละสุราอนุตมิอนุตาผิดเมสุราปริตติเตกระเดปาละอนุตมิอนุตาสุราโหริหริยะสุราก็โหริปริตติเตสิมีบ่นอกตูผิดบ่ละเดสิทธิ์มีบ่อั่วหริยะวุฒุก็ปาละเดเอดินังกะตะบาโหริยุคกะ 3 ตะอ่ะเนี่ยภิโรจ้ากาละไม่ใช่ปูแต่เจ้าไม่รู้โหนี่มีกินเนี่ยพากินด้วยป้องสัตว์ท่าได้ตุยตาก็เลี้ยงมีรู้เว้ยบ่มาไม่ใช่ได้ไอ้แท้มาโหก็ดีก็ฉุบลงจริงดีมาปอบ่ด้วยอเส้นนี่ขึ้นมาดีก็ฉุบมาไอ้แท้ลาปอล่ะมีกินเนี่ยพากินด้วยป้องสัตว์ท่าได้มีกินตาไอ้เนี่ยมาลาพี่แล้วปอล่ะซอๆลงมาทาไม่ใช่ได้ အဲ့ဒါဘဲချင်းမှာပေါ်လာနိုင်တယ်ဆိုဒီကအရေဒီ9ရက်နဲ့15ရက်နေ့အတွင်းမှာပေါ်လာနိုင်တယ်သူကအာနိသင်ရှိသေးတယ်9ရက်ကနေ15ရက်မှာဒီပေါင်းဆက်ထားတဲ့တွင်းသားကနော်အဲ့ဒီလိုအောင်မြင်လာတဲ့အဲမှာသူကပေါ်လာနိုင်တယ်ရှင်းလားရှင်းပါရှင်းဟဲ့ မင်္ဂလာပါဆရာ။သမီးတိကျန်တာလေးမေးခွန်းပြပါဆရာ။ဟုတ်။ဒါနတိလာဘာဝနာအသုံးမျိုးမှာလေးဘာဝနာမှာတမထနဲ့ဝိပဿနာဆိုပြီးနှစ်မျိုးရှိလို့သိရပါတယ်ဆရာ။ဝိပဿနာအကြောင်းလေးတိကျန်လို့ပါဆရာ။ဟောဝိပဿနာ။တမထဝိပဿနာဆိုတာကဝိပဿနာဆိုတာကကိုယ်ခန္ဓာမှာရှိတဲ့ရုပ်တင်နဲ့ကိုရှုတာဝိပဿနာလို့ခေါ်တယ်။တမထဆိုတာကမိညာအာယုံဆိုတာဥပမာပထဝီဆိုရင်ပထဝီအဝိုင်းကလေးကိုကတို
ိတ်တင်းငြိမ်သွားအောင်အဲ့တင်းငြိမ်တော့ဧကကရာလို့ခေါ်တယ်ဒါကြောင့်ဇန်ဆိုတာမြေရှုမှုပြန်တော့ပြောတာမဟုတ်ဘူးစိတ်စိတ်စူးစူးအထုမြဲမြရှုအပ်တန်ဇန်ဟုခေါ်တတ်တယ်ဒီဆရာတော်ကြီးကအာယုံတစ်ခုပေါ်မှာဘယ်ကိုမှမသွားတော့မယ်တဲ့စူးစူးစိတ်စိတ်နဲ့အာယုံတစ်ခုပေါ်မှာစိတ်ကိုထားနိုင်တာဟုအဲ့ဒါဇန်ရတယ်လို့ခေါ်တယ်နော်ဝိပဿနာဆိုတာကြတော့ဝိဆိုတာအထုပဿနာဆိုတာရှုတယ်ဘာလို့ကိုရှုတယ်လဲဆိုတော့ကိုယ်ခန္ဓာမှာရှိတဲ့ရုပ်တည်နာနေကိုအနစ်္စဒုက္ခအနတ္တလက္ခဏာကြီးသုံးပါတင့်ပေါ်အောင်ရှုတာအဲ့ဒီအနစ္စဒုက္ခအနတ္တလက္ခဏာကြီးကိုပရမတ္ထတရားလို့ခေါ်တယ်ဒီရုပ်တည်နာနေကိုပရမတ္ထတရားလို့ခေါ်တယ်အဲ့ဒီပရမတ္ထတရားတွေကိုမမြဲတဲ့သဘောတရားတွေကိုပေါ်လို့ရှိရင်အဲ့ဒီမမြဲတဲ့သဘောတရားတွေချုပ်ပြီးတော့ကလောကုတ်တရားစိတ်ဆိုတဲ့မက်ဆေ့ဖို့စိတ်တွေကိုလာဖြစ်ပေါ်စေတယ်အဲ့ဒီမက်ဆေ့ဖို့စိတ်တွေကိုဖြစ်ပေါ်တဲ့စိတ်ကတော့နိဗ္ဗာန်ကိုအာရုံပြုတာဒါကြောင့်အဲ့ဒီလိုပွားချတာဟိုဘက်ကဇာမဲရတယ်ဝိပဿနာကိုရှုရင်မက်ဆေ့ဖို့စိတ်တွေကိုရတယ်မက်ဆေ့ဖို့စိတ်တွေကိုရရင်အရိယာပုဂ္ဂိုလ်ဖြစ်တယ်အဲ့ဒီလိုပွားချပါတယ်ဆရာမေကုန်းလေးမေးကြလို့ဟို32ပုံပေါ့32ပုံကျွန်တော်တို့ကဗုဒ္ဓဘာသာဖြစ်တဲ့အတွက်အကုန်ယုံကြည်ပါတယ်ဒါပေမဲ့တချို့အရှိတရားလက်ခံတဲ့လူတွေရှိတယ်ဟုတ်လားမမြင်ရတဲ့ဟာဆိုရင်လက်မခံကြဘူးအခုဆိုရင်ကျွန်တော်တို့ကိုတွေ့မြင်ရတာလူရဲ့တော်ရဲ့သတိဆိုင်ရဲ့ပေါ့အဲ့နှစ်မျိုးပဲမြင်ရအဲတော်များဟိုဘာသာမဲ့တွေများမယ်ထင်တယ်ဆရာ32ပုံရှိတယ်ဆိုတော့ဟာကျွန်တော်တို့ကတော့ဗုဒ္ဓဘာသာမျိုးလက်ခံတယ်တချို့ဟိုဘာသာမဲ့တွေ32ဘုံမယုံကြည်ရောသူတို့ကအမြင်ပဲပေါ့မမြင်ရမကြားရမရှိဘူးထင်ကြတဲ့ဟာရှိပါတယ်အကြံဉာဏ်လည်းပြပါဒါ32ဘုံကို
လက်ခံတယ်ဆိုတာကဒီ32ပုံမှာခုသူတို့ကများသောအားဖြင့်ဘာဖြစ်တယ်ဆိုတော့ဒီတရဝါရီရဲ့ပြိတ္တိတဲတာကိုအင်းဆုံးသူတို့လက်ခံယုံကြည်အောင်လေ့လာဖို့လိုပဲပြိတ္တိတဲတဲ့ဆိုတာကလူတွေတိရစ္ဆာန်တွေလိုဒီမိခင်ရဲ့သားအိမ်ထဲမှာပြိတ္တိတဲတဲ့ဇလာပုဇာတစ်ခုဒီမကဘူး32ပုံနားလည်ဖို့ကပြိတ္တိ4မျိုးတဲပြီးတော့မွေးဖွားလာတာကိုဆရာတို့ကလက်ခံမှုလို့တယ်เนาะနားလည်မှုလို့တယ်ဥပပတ္တဝါတဲ့ဥပပတ္တဝါဆိုတာဟာပရိသေတဲဖို့မလို့ဘူးမြေခင်ဖခင်တဲဖို့မလို့ဘူးဟိုပြိတ္တာတွေပြိတ္တာတွေဆိုလို့ရှိရင်ဥပမာဒီဘက်မှာချုပ်သုတိစေချုပ်ဟိုမှာဘွားဆိုဘွားပေါ်လာအရွယ်အတိုင်းသူ့ကိုသူ့တောင်တည်တယ်လို့တောင်ထင်လိုက်ဘူးသူကအဲ့လောက်တည်းမြန်တယ်ဘွားဆိုသွားပြီးတော့ပေါ်တယ်အဲ့ဒီဘွားဆိုသွားပြီးတော့ပေါ်တဲ့ပြိတ္တာတွေကိုမသိတဲ့ချင်တော့သူကအဲ့ဒါဝိညာဉ်ဆိုပြီးတော့သွားပြီးတော့ပြောတာအဲ့ဒါဝိညာဉ်ကောင်မဟုတ်ဘူးဘဝတစ်ခုရသွားတာပြိတ္တာတွေတဲပြီးတော့နော်နောက်ဆေးပညာလောကမှာလည်းပိုးတွေရှိတာပဲဘာတွေလဲဆိုလို့ရှိရင်ပြင်ပကအလင်းရောင်တွေလေတွေမရဘဲနဲ့အသက်ရှင်နေတဲ့ပိုးမာတွေလည်းရှိတာပဲเนาะဒါကြောင့်မလို့ဒီ30ပုံသားဆိုတာဟာဘာသိဖို့လိုတယ်လဲဆိုရင်ဒါလေးကမျက်စိနဲ့ပကတိမြင်နိုင်တဲ့အားတွေမဟုတ်ဘူးတို့တော့တကယ်မျက်စိနဲ့ပကတိတွေ့ကျင်တယ်လို့ဆိုရင်စောစောလုံးကဆရာပြောတဲ့ပင်စမဇာယအောင်ကြည့်ပေါ့ဒါပဲရှိတာပဲเนาะဒါဖြစ်ရဟန္တာဖြစ်မှာမဟုတ်ဘူးပင်စမဇာယအောင်ကျင့်လို့ရှိရင်အဘိညာဉ်တကုနဲ့မြင်ရတယ်နတ်ပြည်လည်းသွားလို့ရတယ်ငရဲပြည်လည်းဆင့်ကြည့်လို့ရတယ်ဒါကြောင့်မလို့အသိပညာအတတ်ပညာမှန်းမှန်းသုတကစားရတယ်ဆိုတာဒါကဒီသုတဆိုတဲ့ဘဝသုတရှိမှအကြောင်းအကျိုးကိုဆက်ဆက်ပြီးတော့ကမိမိတို့ဉာဏ်ရည်စွန့်ရည်ရှိမှဒါယုံကြည်နိုင်လောက်တယ်နော်ဒါကြောင့်မလို့တကယ်သိကျင်တဲ့ဆိုလို့ရှိရင်ပကတိရှိနေတဲ့ဥစ္စာတွေမြင်တာမမြင်တာကအဓိကမဟုတ်ဘူးဥပမာမမြင်ရလို့မယုံဘူးဆိုရင်လေကိုမြင်ရလို့လားမမြင်ရလို့မယုံဘူးဆိုရင်ကဲလေကိုပြသမှာအောင်လေနော်ရှိပါတယ်သဘာဝတရားတွေမှာလေကိုမမြင်ရဘူးလေဒီလိုပဲပေါ့ဓာတ်သဘာဝအရာဆိုရင်လည်းမမြင်နိုင်တဲ့အားတွေကိုရှိတာပဲဒါကြောင့်မလို့ယုံကြည်မှုမယုံကြည်မှုဆိုတာဒီဘလူနဲ့ဆိုင်တယ်လဲဆိုလို့ရှိရင်သုတ္တနဲ့ဆိုင်တယ်เนาะပုံကူပုံမှန်မူတည်ပြီးစောစောကဒီနိယတမစ္ဆာဒိဋ္ဌိဘာကြောင့်ဖြစ်သွားသလဲအဲ့ဒီပုံကူကိုယုံကြည်လေးစားလို့ပေါ့အဲ့ဒီသူယူတဲ့အယူဆတွေကိုယူသွားတာပါပဲဒါကြောင့်မလို့ယုံကြည်တဲ့အယူဆရအောင်ဘာလုပ်ရမလဲလေ့လာရမယ်သုတ္တဒီမှာအကြောင်းကျိုးဆက်ဆက်ပြည့်ပြည့်စင်ဖြစ်နိုင်ခြင်းရှိတယ်လို့ဆိုသူလက်ခံလာမှာပေါ့ဘ ഹു တုတ္တ ਨੇ သိတယ်လို့ရှိရင်တော့ဘယ်လိုမှမယုံကြည်နိုင်ဘုရားဘာသာပဲဖြစ်ဖြစ်ဘုရားဘာသာပဲမဟုတ်ဟုတ်ဟုတ်တချို့ဘုရားဘာသာဖြစ်ပြီးတော့မမြင်ရလို့မယုံကြည်တဲ့လူတွေတပုံမရှိတာပဲဒါဘာဖြစ်လဲတုတ္တเนาะဒါကြောင့်မလို့မြတ်စွာဘုရားလောကမှာအတိပညာအတတ်ပညာသိခြင်းလို့ရှိရင်တွယ်ဝခြင်းလို့ရှိရင်တိုးတက်ခြင်းဒါရာတိလတုတ္တစာကပညာဒီ၅ခုနဲ့ပြည့်စုံလို့ရဲ့လက်ခံနိုင်ပါတယ်လို့เนาะအဲ့ဒီ၅ခုကအချုပ်ပဲကျူးတူပါဆရာ။ Yeah. အစိုင်းနကကံဆိုတာကုသိုလ်နဲ့အကုသိုလ်ဆွဲဆွဲမြဲလောက်တယ်လို့ပြောပါရယ်ဆရာ။အဲ့ဒီနေစဉ်သွားလာရင်းနဲ့အသေးမောပြရစိတ်တို့အကောင်လေးတွေကိုတက်နေပြီလို့ရှင်။အစိုင်းနတာကံမြောက်လာမှာအားစိနကန်းဆိုတဲ့အတိပယ်ကစွဲစွဲမြဲမြဲလှုပ်တာကိုပြောတာစွဲစွဲမြဲမြဲလှုပ်တယ်ဆိုတာကအကုသိုလ်အရာမှလည်းစွဲစွဲမြဲမြဲလှုပ်တာကိုအားစိနကန်းလို့ခေါ်တယ်ကုသိုလ်အရာမှလည်းစွဲစွဲမြဲမြဲလှုပ်တာကိုအားစိနကန်းလို့ခေါ်တယ်ဒါပေမဲ့စွဲစွဲမြဲမြဲလှုပ်တယ်လို့ဆိုပေမဲ့လို့ကိုကစွဲစွဲမြဲမြဲလှုပ်တိုင်းကိုမအားစိနကန်းဖြစ်တာတော့မဟုတ်ဘူးဥပမာအကုသိုလ်အရာမှာ
မွေးတကောင်ကိုတတ်မိတယ်